chiave di Aiso Mega, oh che c'è certo, oh vale che ne die, che gli cammi mi da su miele, gli quelle tre pie. ဟုတ်ပါဒီမှာတွင်ပြင်းနေရတချင်းရစစ်ပေါ့နော်တချင်းနဲ့မြန်စစ်လို့မြည်ပေးတာပါလေအဲဒီရချေရဖန်ခူရမှာပါပါတော့ဘိုးကြီးကပြောတဲ့တန်ဆိုမင်းကငါတို့ရဲ့တိုင်ပြီအတွာအုတ်တစ်ချက်သေးတဘွဲကျန်ရတဲ့ငါတို့မိသားစုများလဲခုံယူလို့မဆောင်ရဖြစ်ဟောတချင်းရတဘွဲလုံးကျွန်တော်ကိုယ်တိုင်ရေးရပါအဲဒီတချင်းရရေးမယ်ရေးမယ်နဲ့တည်ထားတော့ကြာပြီဗျဒီနေ့ကလည်းကျန်းလာသွင်းတာပါနော်အဲဒီတချင်းကကျွန်တော်ပြင်ဦးနေမှာတွားပြီးတော့အဲကျွန်တော်အမရဲ့ယောက်ျားပေါ့နော်သူတို့ရဲ့အဲဒီသူတို့တက်ထဲမှာပေါ့နော်ကျွန်တော်သွားနေရောသူတို့စီကအဲဒီဘိုးကြီးရဲ့အဲဒီစတားရင်းနဲ့စကားထိုင်ပြောရင်းနဲ့အဲသူတို့ရဲ့ဇလန်းလေးပေါ့နော်အဲသူတို့ feeling လေးပေါ့နော်အဲ့ဒါလေးကျွန်တော်ရလာအဲ့ဒါလေးရဲ့ကျွန်တော်ငြင်းငြင်းကျင်နေဆိုရဲစိတ်လေးရဲ့အဲ့ဒီဟာလေးရဲ့ဒီစစ်ပွဲရဲ့ရက်ပေါ့နော်အဲ့လိုပုံစံမျိုးလေးနဲ့ရေးဖြစ်တော့ပါဟုတ်ရောက်တဲ့ခါဝါဒနာပါရတခုခုလောက်ကြမယ်အခုကကျွန်တော်ဒုတိယခွေလုပ်နေပါတယ်ဗျာပြီးတော့ကျွန်တော်ကိုးလာပိုင်း15ရက်နေ့ကြာလို့ရှိရင်တောင်ကြီးမြို့မှာကျွန်တော် Cherry FM 8နှစ်ပြည့်ပြောပြပွဲကျင်းပါမယ်ပြီးတော့ကျွန်တော်တို့ဒီအခွေတရားဟာတွေလို့လည်းအဲဒီ state view မှာဆိုရင်ပေါ့နော်ရိုက်ကွေးလေးလောက်ကြမယ်အဲ့ဒီပွဲရှိရယ်ပေါ့နော်အဲ့ဒါကတောင်ကြီးမြို့မှာကျင်းပါမယ်အဲကိုလာမယ်15ရက်နေ့ပါတောင်ကြီးမြို့ကပြည်သက်တွေရောတောင်ကြီးမြို့နီးတွိုင်းမှာရှိရယ်ပြည်သက်တွေအားလုံးလာခဲ့ဖို့လည်းဖိတ်ခေါ်ကြပါမယ်ဗျာ